အားလုံးပဲမင်္ဂလာပါ။ချွေးနဲ Channel ကနေပြန်လည်ဇူးသူလိုက်ပါတယ်ခင်ဗျာ။ကျွန်တော်ဒီနေ့မျှဝေပေးမယ့်ဒီပညာလေးကတော့ Power Data Software လေးကိုအသုံးပြုပြီးတော့ကျွန်တော်တို့ရိုက်ထားတဲ့ဗီဒီယိုတွေကိုကျွန်တော်တို့က Speed အနည်းအမြန်တည်းဖြတ်တဲ့နည်းတွေကိုကျွန်တော်မျှဝေပေးမှာဖြစ်ပါတယ်။ဒီနည်းပညာလေးကိုမကြည့်ခင်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးရအောင် download ရှိတယ်။ အနည်းရော subscribe လေးကိုတစ်ချက်နှိတာပြပို့တောင်းဆိုပါတယ်အနည်းရော subscribe လေးကိုကျွန်တော်နှိပ်ပြီးပါတယ်မေးစင်များတော့ထပ်ပြီးတော့နှိပ်ဆရာမလို့တော့ပါဘူးကျွန်တော်အနည်းရော subscribe လေးကိုနှိပ်လိုက်တာ ਨੇ အနည်းရော subscribe လေးကနေပြီးတော့အနဲ့ရောင်စာလုံးလေးပြောင်းလာမှာဖြစ်ပါတယ်ကျွန်တော် subscribe လေးကိုနှိပ်ပြီးပါပြီဆိုရေနော် subscribe လေးရဲ့ဘေးနားမှာခေါင်းလုံးလေးတခုပေါ်လာမှာဖြစ်ပါတယ်ကျွန်တော်နီးပညာအတ္တတွေတင်နိုင် ဒီရအောင်လို့ဘေးနာကပေါ်လာတယ်ခေါလောင်းလေးကိုပါတစ်ချက်နှိပ်တာပြဖို့ကျွန်တော်တောင်းဆိုပါတယ်ကျွန်တော်တို့ subscribe လေးကိုနှိပ်ပြီးပါပါဆိုရင်တော့ဒီပညာလေးကိုစက်တင်လေးရအောင်နေ့စုတို့ရဲ့ဖုန်းထဲမှာရှိတဲ့ power data software လေးကိုတစ်ချက်ဖွင့်ပေးလိုက်ပါကျွန်တော်တို့ software လေးကိုဖွင့်ပြီးပါပြီဆိုရင်တော့ကျော်တို့ဗီဒီယိုကိုကျော်တို့ ဗီဒီယိုအစ်စ်ပါနော်စတင်ပြီးတော့ဒီဖြတ်မှဆိုရင်တော့ new project ကိုနေလိုက်ပါဒါမှမဟုတ်လို့ကျွန်တော်တို့ကျွန်တော်တို့ရဲ့ဖုန်းထဲမှာကျွန်တော်တို့က power data software ထဲမှာကျွန်တော်တို့တီးဖြတ်ပြီးသားပါနော်တီးဖြတ်လက်ဆတ်ပါနော် project file တွေရှိတယ်ဆိုရင်နော်အဲ့ project file တွေကိုကျွန်တော်တို့ကဖွင့်ပြီးတော့လဲကျွန်တော်ပြုလုပ်နိုင်ပါတယ်ကျွန်တော်ကဗီဒီယိုအစ်စ်လေးအခုလှုပ်ပြီးတော့ကျွန်တော်ဒီနီးပညာလေးကိုကျွန်တော်ပြပေးမှဖြစ်ပါတယ် ဒါကြောင့်မို့ new project ဆိုတဲ့နေရာလေးကိုတချင်နှိမ့်မယ်ပြီးရင်တော့66 is to go ကိုနှိမ့်မယ်ဒါဆိုရင်တော့အခုလိုမျိုးဗီဒီယိုဖိုင်တွေပေါ်လာပါပြီဖြစ်ပါတယ်ဗီဒီယိုဖိုင်တွေပေါ်လာပြီဆိုရင်တော့ကျွန်တော်ပြုလုပ်မယ်ဗီဒီယိုဖိုင်တခုကိုကျွန်တော်ကဒီထဲမှာကျွန်တော်ရှာရမှာဖြစ်ပါတယ်ကျွန်တော်ကကင်မရာနေ့ရိုက်ထားတဲ့အတူကင်မရာဖိုင်တွေကိုတချက်ဝင်မယ်ပြီးတော့ ဒီထဲဒီထဲ ਆ ကျွန်တော်ပြုတ်လို့မဲ့ဗီဒီယိုဖိုင်တစ်ခုကိုကျွန်တော်တိုက်ပြီးတော့နှိပ်လိုက်မယ်အဲ့လိုနှိပ်ပြီးတာနဲ့ကျွန်တော်ဒီမှာအပောင်လေးပေါ်လာမယ်အဲ့ဒီအပောင်လေးကိုတစ်ချက်နှိပ်လိုက်ပါဒါဆိုရင်တော့ဒီဗီဒီယိုလေးရေးဒီအောက်မှာကုလူကြလာတော့တွေ့ရမှာဖြစ်ပါတယ်ပြီးရင်တော့ဒီအပေါ်နားမှာရှိတဲ့ဒီမြားလေးကိုပဲနှိပ်ပြီးတော့ပေါ်နားမှာရှိတဲ့မြားလေးကိုနှိပ်ပြီးတော့နောက်ပြန်돌လိုက်ပါ ပြီးရင်အဲ့ဒီမြားလေးကိုလည်းတစ်ချက်ပြင်ပြီးတော့နှိပ်လိုက်ပါဒါဆိုရင်တော့ဒီနေရာရောက်လာမှာဖြစ်ပါတယ်ပြီးရင်တော့ကျွန်တော်ဒီဗီဒီယိုဖိုင်လေးကိုကျွန်တော်တို့ဖွင့်ကြည့်ရအောင်ဒီ play icon လေးကိုနှိပ်ပြီးတော့ကျွန်တော်တို့တစ်ချက်ဖွင့်ကြည့်ရအောင် ဒီဗီဒီယိုဖိုင်လေးရတော့ကျွန်တော်ကျွန်တော် power data software နဲ့ speed နေအမြန်တိပြတဲ့နေလေးကိုကျွန်တော်ပြပေးဖို့အတွက်ကျွန်တော်ရိုက်ကူးရတဲ့ဗီဒီယိုဖိုင်လေးပဲဖြစ်ပါတယ်ကျွန်တော်ဒီဗီဒီယိုဖိုင်လေးကိုကျွန်တော်ကကျွန်တော်ကဒီဗီဒီယိုဖိုင်လေးနဲ့ကျွန်တော်ဒီ speed အနေအမြန်ပြုလုပ်တိပြတဲ့နေလေးကိုကျွန်တော်ညှောက်ညှောက်ပြီးမှာဖြစ်ပါတယ်ကျွန်တော်ပြုလုပ်မဲ့ဗီဒီယိုဖိုင်ကိုကျွန်တော် speed အနေအမြန် ကျွန်တော်ချိန်ပြီးတော့တီးဖြတ်ဖို့အတွက်ကိုကျွန်တော်က봐တော့ရမယ်ဆိုတော့ဒီဗီဒီယိုဖိုင်လေးကိုတစ်ချက်နှိပ်ပေးလိုက်ပါအဲ့ဒီဗီဒီယိုဖိုင်ဗီဒီယိုလီယာလေးကိုကျွန်တော်နှိပ်လိုက်တာနဲ့ဒီအော်နာမှာကဲနံပုံလေးပေါ်လာမှာဖြစ်ပါတယ်အဲ့ဒီကဲနံပုံလေးကိုတစ်ချက်ထပ်ပြီးတော့နှိပ်လိုက်ပါကဲနံပုံလေးကိုကျွန်တော်နှိပ်လိုက်တာနဲ့ဒီအော်နာမှာစပီးဆိုတာပေါ်လာမှာဖြစ်ပါတယ်အဲ့ဒီစပီးဆိုတဲ့နေရာကိုတစ်ချက်ထပ်ပြီးတော့နှိပ်လိုက်ပါ ဒါဆိုရင်တော့ဒီ on မှာဒီ icon လေးသုံးခုပေါ်လာမှာဖြစ်ပါတယ်ကျတို့ဒီ icon လေးသုံးခုတိမမှာဒီမှာ speaker ပုံလေး ਨੇ mode audio ဆိုရဲဒီ icon လေးကိုကျတို့တွေ့ရမှာဖြစ်ပါတယ်အဲ့ဒီ icon လေးရတော့ကျတို့အဲ့ icon လေးကိုကျောတစ်ချက်နှိပ်တာလိုက်တာ ਨੇ ကျတို့ဒီ video file နေအတန်နေအတန်နေကိုလုံ့ဝပြှောက်ပြီးတော့မှာဖြစ်ပါတယ် တကယ်လို့ကျွန်တော်ကဂျောင်းအခုပြုတ်လို့တဲ့ဗီဒီယိုဖိုင်ကိုကျွန်တော်ကအတန်ပါစေခြင်းနဲ့ဆိုရင်တော့ဒီကျွန်တော်အခုဝိုက်ပြတဲ့အိုင်ကွန်လေးကိုလုံးဝမနှိပ်ပါနဲ့တကယ်လို့ဂျွန်တို့ကဒီအိုင်ကွန်လေးကိုဂျောင်းနှိပ်တာမိလို့ဒီအိုင်ကွန်လေးကအပြာရောင်လေးဖြစ်နေမယ်ဆိုရင်တော့ကျွန်တော်တို့ပြုတ်လို့တဲ့ဗီဒီယိုရဲ့အတန်ကလုံးဝပါလာမှာမဟုတ်ပါဘူးဒါကြောင့်မို့ဒီအိုင်ကွန်လေးကိုလုံးဝမနှိပ်မိပါစေနဲ့ ကျွန်တော်တို့ပြည်နော်ဒီဗီဒီယိုလေးကိုကျွန်တော်တို့အနှေးအမြန် speed အနှေးအမြန်ကျွန်တော်တို့ပြုလုပ်ဖို့အတွက်ကိုကျွန်တော်တို့ကဒီဘက်ဒီနားမှာရှိတဲ့ဒီ icon လေးကိုတစ်ချက်နှိပ်လိုက်ပါ။ဒါဆိုရင်တော့ကျွန်တော်ဒီဘက်ဒီနားမှာဒီမြင်းတန်းလေးပေါ်လာမှာဖြစ်ပါတယ်။မြင်းတန်းလေးရဲ့ normal speaker 1.008ပဲဖြစ်ပါတယ်။ကျွန်တော်တို့ကဒီ1.008 အဲ့ကိုကျော်တို့ကဒီဘူးလေးကိုကျော်တို့ကဒီဘက်အပေါ်ဘက်ကိုကျော်တို့ကလက်လေးနဲ့ဖီဖီဆွဲတင်လိုက်မယ်ဆိုရင်တော့ဒီဗီဒီယိုရဲ့မြန်အောင်စပီကအလုံးမြင်လာမှာဖြစ်ပါတယ်ဒီနေရာမှာတော့ကျော်တို့ဗီဒီယိုကိုကျော်တို့ကနည်းနည်းလေးပဲပို့ပြီးတော့မြန်ကျင်တာလာဒါမှမဟုတ်ဒါမှမဟုတ်ရင်အလုံးမြင်အောင်ပဲကျော်တို့ပြုတ်လို့မလာစောတာကိုကျော်တို့ဒီနေရာမှာကျော်တို့လိုတဲ့အနေအထားကိုကျော်တို့ချိန်ပြီးတော့အ동ပြုတ်လို့ရပါတယ် ကျတော့ဒီဘူးလေးကိုကျော်လက်လေးနဲ့ဖိနေပြီးတော့ဒီမှာထိတ်ဆုံးအောင်ကျော်တို့ကပြုတ်လို့လိုက်မယ်ဆိုရင်တော့ဒီဗီဒီယိုရဲ့မြန်နှုန်း speed ရအလွန်မြန်နေမှာဖြစ်ပါတယ်။ဒါကြောင့်မို့ကျော်ဒီဘူးလေးကိုလက်လေးနဲ့ဖိပြီးတော့ထိတ်ဆုံးအောင်ကျော်စက်တင်ကြည့်မယ်။ဒါဆိုရင်တော့ကျော်ဒီဗီဒီယိုကအခုလိုမျိုးဗီဒီယိုဖိုင်လေးကအခုလိုမျိုးတွ့သွားတာကိုတွေ့ရမှာဖြစ်ပါတယ်။ ဒီကျွန်တော်ဒီ play icon လေးကိုကျွန်တော်နှိပ်ပြီးတော့ပြန်ပြီးတော့ဖွင့်ကြည့်အောင်ဒါဆိုရင်เนาะကျွန်တော်တို့ဒီမှာဒီ book လေးကိုကျွန်တော်ကျွန်တော်ဒီနား book လေးကိုကျွန်တော်တို့ဒီအပေါ်ဆုံးအရာအောင်အခုလိုမျိုးဆွဲတင်လာတဲ့အတွက်ဒီမှာဒီ video ရဲ့အ мян ုံစပိကအရင်မြန်နေတာကိုကျွန်တော်မိတ်ဆွေများတွေ့ရမှာဖြစ်ပါတယ် တကယ်လို့ကျွန်တော်တို့ကဒီဘူးလေးကိုကျွန်တော်တို့ဒီအောက်ဆုံးဆွဲချတာပြိမဲ့ဆိုရင်တော့ဒီဗီဒီယိုရဲ့မြန်သောစပီယာရရင်နှေးနေတာကိုကျွန်တော်မိဆွေများတွေ့ရမှာဖြစ်ပါတယ်ဒီနေရာမှာတော့စပီအနှေးအမြန်ကိုကျွန်တော်မိဆွေများလို့လှိမ့်ပြီးတော့လို့နိုင်ပါလေကျွန်တော်တို့ကဒီဘူးလေးကိုကျွန်တော်တို့အောက်ဆုံးထိရအောင်ကျွန်တော်ဆွဲချလိုက်မယ်ဒါဆိုရင်တော့ဒီဗီဒီယိုဖိုင်အလုံးရှင်းသွားတာကိုကျွန်တော်မိဆွေများတွေ့ရမှာဖြစ်ပါတယ် ပြန်ကြတော့ဒီ play icon လေးကိုနှိပ်ပြီးတော့ကျွန်တော်ပြန်ပြီးတော့တစ်ချက်ဖြုတ်ကြည့်ရအောင် ဒါဆိုရင်တော့ကျွန်တော်မိတ်ဆွေများဒီဗီဒီယိုရမြန်သောစပီရအရင်နှေးနေတာကိုတွေ့ရမှာဖြစ်ပါတယ်တကယ်လို့ကျွန်တော်တို့ကဒီစပီကိုကျွန်တော် normalize အတိုင်းပြန်ထားခြင်း ਨੇ ဆိုရင်နော်ဒီ boot လေးကိုလက်နေနေဖြစ်ပြီးတော့ဒီ1.00 08ထ í ရအောင်ကျွန်တော်တို့ဆွဲပြီးရမှာဖြစ်ပါတယ်ကျွန်တော်တို့ဒီ boot လေးကိုကျွန်တော်ဒီ1.00ထ í ရအောင်ကျွန်တော်တို့ဆွဲပြီးတော့ကျွန်တော်ပြန်ထားကြရအောင်ကျွန်တော်ဒါဆိုရင်တော့ဒါအလေလက်ပါနော် 1.008ထိရပါပြီကျရုပ်အဲ့ဒီပြန်ရောက်ပြီဆိုလို့ရှိရင်တော့ကျော်ဒီ icon လေးနှိပ်ပြီးတော့ကျော်ပြန်ဖွင့်ကြည့်မယ်ဒါဆိုရင်တော့အခု ကြောပုလို့တဲ့ဒီဗီဒီယိုဖိုင်อ่ะအခုလိုမျိုး normal အတိုင်းပါနော်ပုံမှန်တိုင်းပြင်ပြီးတော့ပြ็ดသွားတာကိုကျွန်တော်မိတ်ဆွေများတွေ့ရမှာဖြစ်ပါတယ်ဒီလောက်ဆိုရင်တော့ကျွန်တော်မိတ်ဆွေများဒီပုလေးကိုဒီအပေါ်အပေါ်ဘက်ကိုကျွန်တော်ဆွဲလိုက်မယ်ဆိုရင်နော်ဗီဒီယိုက мян သွားတာကို мян သွားတယ်ဆိုတာကိုကျွန်တော်မိတ်ဆွေများနားလည်ဖို့ပေါ့မင်ထင်ပါတယ်ပြီးတော့ဒီပုလေးကိုကျွန်တော်ဒီအောက်ဘက်ကိုဆွဲချမယ်ဆိုရင်နော်ဒီဗီဒီယိုရဲ့ speed ကနှေးသွားတယ်ဆိုတာကိုကျွန်တော်မိတ်ဆွေများ 4လေးတဘောပေါက်လိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်ကျွန်တော်ပြရတဲ့ညီလေးကိုကြည့်ပြီးတော့ကျွန်တော်အမေဆွေများအရှင်ပြပြနဲ့ဒီလုံနှံ့လိမ့်မယ်လို့လည်းကျွန်တော်ယုံကြည်ပါတယ်ကျွန်တော်အမေဆွေများအားလုံးရှင်းလင်းချက်မြစ်ကြပါလीခင်ဗျာ